covid ကရောဂါဆက်ရောက်လာချိန်မှာတော့ပုံမှန်လက်ပတ်နေတဲ့ကမ္ဘာကြီးရဲ့စီးပွားရေးပညာရေးလူမှုရေးကျေးဇူးကြောင်းတွေဟာအပြောင်းအလဲတွေဖြစ်လာခဲ့ပါတယ်။ပုံမှန်လက်ပတ်နေတဲ့ဆက်ရောက်လုပ်ယုံတွေပိတ်ခဲ့ရသလိုတက္ကသိုလ်တွေစတင်ကျောင်းတွေတင်နန်းတွေလည်းကျတန်းခဲ့ရပါတယ်။လူတန်းပေါင်းများစွာဟာလဲစိုးရိမ်မှုတွေနဲ့လာပေါင်းအတော်ကြာအပြင်းမထွက်ဘဲကိုယ်အိမ်ထဲမှာပဲနေခဲ့ကြပါတယ်။ဒီလိုအ
internet ပေါ်ကနေစတင်ကြလို့ရတဲ့ online သင်တန်းတွေမြန်မာနိုင်ငံမှာပုံမှန်ဖြစ်ထွန်းလာပါတယ်။နည်းပညာရင်းနှီးမှုအားနည်းတဲ့မြန်မာနိုင်ငံမှာ online သင်တန်းတွေအရင်ဆုံးကအားနည်းခဲ့ပေမဲ့အခုချိန်မှာတော့ covid ကရောဂါကြောင့်မဖြစ်မနေစတင်လာရပါတယ်။ You remember the words?Yes, Tina. covid ကြောင့် online သင်တန်းတွေစောက်ဖွင့်ဖို့စီစဉ်တဲ့အခါဆရာတွေနဲ့ကျောင်းသားတွေအပါအဝင်တကယ်ဖြစ်ရပါမလားဆိုတဲ့တန်တရားတွေရှိတယ်လို့ Learning Spot အင်္ဂလိပ်စာသင်တန်းကျောင်းတည်ထောင်သူဒေါ်ကျူးသနာကပြောပါတယ်။ကျမတို့ဒီ online သင်ကြားရေးစတဲ့အချိန်တုန်းကတော့လူတွေအကုန်လုံးကလည်း online ကသင်ထည့်ရပါမလားပေါ့နော်။ကျမတို့ဆရာမတွေကလည်းကျောင်းသားကိုမထိတွေ့ဘဲနဲ့ဘေးမှာရပ်ပြီးမကူညီရဘဲနဲ့စတင်ထည့်ရပါမလားဆိုတဲ့တန်တရားတွေနဲ့ပေါ့လုပ်ကိုအားလုံးစတင်ခဲ့ကြတာပေါ့နော်။ကျမတို့ကလည်းအလုပ်ချင်းပြင်ပကိုသင်တဲ့ခါကျတော့တပတ်ကိုကျောင်းသားတယောက်ကအများဆုံးလာတက်နိုင်ကျောင်းကိုတစ်ချိန်ပဲလာပါရရှင့်။ဒါပေမဲ့အခုလို online class ပေါ်လာတဲ့ခါကျတော့အလုပ်လုပ်ပြီးအိမ်ပြန်ရောက်မယ်ဆိုရင်ထမင်းလေးအေးစီစားမယ်ရေချိုးပြီးတော့မှအတန်းလေးဝင်ပြီးရင်စာလေးအေးစီလေးလာပြီးနောက်တနည်းရောက်ပေါ့နော်။အဲ့လိုအခြေအနေမျိုးဆိုတော့ကျောင်းသားတွေကဒီကျောင်းတက်နှုန်းကလည်းအခုက 100% ကြီးရှိတယ်ရှင့်။တပတ်ကို3ရက်ဆိုရင်3ရက်လုံးတက်ကြတယ်။အဲ့လိုဆိုတော့ကျမအနေနဲ့ကတော့ဟိုကျောင်းသားရဲ့တူးတက်မှုတော့အရန်ကောင်းလာတယ်လို့မြင်ပါတယ်။ကိုဗစ်ကရောဂါထိန်းချုပ်ဖို့ရန်ကုန်မြို့အပအဝင်ကူးစက်မှုများတဲ့နေရာတွေမှာကိုယ့်အိမ်ထဲမှာပဲနေဖို့အစိုးရကကြေညာထားတာလာပေါင်းအတော်ကြပါပြီ။ဆရာတော်အရှင်အိန္ဒကကတော့အင်္ဂလိပ်စာလေ့လာနေသူဖြစ်ပြီးကိုဗစ်ကရောဂါပြီးမှသင်တန်းပြန်တက်မယ်လို့တွေးထားသူပါ။ဒါပေမဲ့သူတင်ထားသလိုဖြစ်မလာခဲ့ပါဘူး။ဒီကိုဗစ်ပထမလိုင်းမတိုင်ခင်တော့ဥစဉ်ကဒီ face to face class ကိုတွားတက်တယ်လေ။အဲနောက်ကိုဗစ်ပထမလိုင်းဖြစ်လာတဲ့ခါကျတော့ဒီအကြောင်းကလည်းအပြင်မထွက်အောင်ပါညာဆိုတော့ class ကိုခဏဖြတ်ထားတယ်အဲ့တုန်းကတော့ဒီ online class တွေကတော့အိုက်တဲရနည်းနည်းလေးခက်စားနေပြီအဆင်ပြေပါမလားကိုလည်းတစ်ခါမှမ join ရတဲ့ခါကျတော့ဟောငါ covid စောင့်နိုင်မှာပေါ့နော်အပြင်ပဲသွားတက်မယ်ဆိုပြီးစောင့်နေလိုက်တယ်ဂျားထဲမှာတလားလောက်နားပလိုက်တယ်နားပြီးတော့ဘာကျတော့ covid ကထက်ထက်ဆိုးလာတယ်နောက်တစ်ခါဒုတိယ line ထက်ဖြစ်လာဒုတိယ line ထက်ဖြစ်လာတော့ကိုလည်းအပြင်လည်းသွားမတက်ရဘူးဆိုတော့ကျောင်းမှာလည်းဘာမှသိထွေထူးမလုပ်ဖြစ်ဘူးလေအဲဆိုလို့ရှိရင်တော့ join ကြည့်မယ်ဆိုပေါ့နော်ကိုယ်လည်းဘာမှလည်းအထွေထူးမရှိတဲ့ခါကျတော့အပြင်နဲ့သွားလို့မရဘူးဆိုတော့ဒီထွက်တင်တဲ့တက်ဘွက်ဒီထွက်ပေါက်တစ်ခုပဲရှိတော့တယ်လေ internet ပေါ်ကနေပညာရပ်တစ်ခုကိုတင်ကြားပေးတာသင်ယူတာဟာအနာဂတ်မှာအရေးပါတဲ့တင်ကြားရေးလမ်းကြောင်းတစ်ခုဖြစ်လာမှာပါပညာရပ်ဆိုင်ရာပညာရေးတွေမကဘဲလူပညာနဲ့ပတ်သက်တဲ့သင်တန်းတွေလည်းမြန်မာနိုင်ငံမှာအများအပြားပေါ်ပေါက်နေပါပြီဒီမုံကဒါတနင်္ဂနွေကြောင့်ဖြစ်တဲ့ကိုဒီမုံကတော့အရင်ကတည်းက online ကနေသင်ပေးတာတွေရှိပေမဲ့ covid ဆက်ဖြစ်တဲ့အချိန်မှာတော့ online ကနေသင်ယူသူပုံမှန်များပြားလာတယ်လို့ဆိုပါတယ်အဲ့တော့ကံကောင်းတဲ့ချက်ကကြတော့ကျွန်တော်ဒီ online သင်တန်းကိုလွန်ခဲ့တဲ့6ရက်တည်းဆားတာပေါ့ online ကို online ကို6ရက်ဆားအချိန်မှာကျတော့ဒီ covid ဖတ်ဆိုဖြစ်မှာချိန်ကျတော့ဒီသင်တန်းတွေပါအကုန်ပိတ်အဲ့လိုဝင်ဝင်ပါအကုန်ကျော့သွားအချိန်မှာကျတော့ကျွန်တော်အနေနဲ့ online သင်တန်းတွေကိုပို့ပြီးတော့လုပ်မယ်ဆိုစံတိုင်းရှိပါတယ်အဲ့တော့နောက်ကလေးနှစ်လောက်တည်းက online သင်တဲ့ခါကျတော့အတွေ့အကြုံရှိတဲ့ခါကျတော့အရင်တော့ခက်ခဲမဖြစ်ဘူးပေါ့နော်ဒါပေမဲ့လည်းအဲ online သင်တာနဲ့အိမ်သင်တဲ့နဲ့ကြာတော့အဲဝင်ဝင်ရတော့တော်တော်တော့ကွာသွားတာပေါ့ဒါပေမဲ့ကျွန်တော်တို့ကဒီ selection တန်ဖို့တူပဲကျွန်တော်တို့ကသက်ကြိုးစားတာပေါ့နော်လို့ပြောမဲ့ April ကတော့ online ကနေပဲယောဂသင်တဲ့သင်ကြားပေးနေတဲ့ဆရာမတယောက်ပါ internet ပေါ်ကနေသင်ကြားတဲ့ခက်ခဲတွေကိုအခုလိုပြောပါတယ်စဉ်းစားရတဲ့အပိုင်းများတယ်ပြီးတော့တို့တို့နားလည်အောင်ဒီအကွက်လေးကတော့ဒီလိုမျိုးလောက်မှမမ်းမယ်ဒီအကွက်ကတော့ဒီလိုမျိုးလုံးနေတဲ့ဟာလေးကမားတယ်ဆိုတဲ့ဟာလေးကိုအခြေယူပြီးဆင်းပြပေးရတယ်။ဟောဒါပေမဲ့အခုတော့နေသားကြသွားပါပြီ။ဒါတော့ကိုလည်းစိတ်ပူတာပေါ့နော်။ဟောအဆင်ပြေပါမလား။ဟိုဘယ်လိုလုပ်ရကောင်းမလဲဆိုတဲ့အသွေးပေါင်းများစွာနဲ့ပေါ့။ဒါပေမဲ့ဒီအခြေအနေကကိုတယောက်တည်းခံစားရမှာမဟုတ်ဘူးလေနော်။ဟိုတကဘာလုံးမှာရှိတဲ့လူသားတိုင်းကကြုံတွေးနေရတာဖြတ်တန်းနေရဆိုတော့ဟိုကိုကတော့ဆောင်လွှဲလို့တော့မရဘူး။အဲ့ဒီဆောင်လွှဲလို့မရတဲ့အခြေအနေကိုကိုကနေသားကြအောင်တော့နေရမယ်အဲ့တော့ဆိုးထဲကနေပြီးတော့အကောင်ကိုစာဖွေပြီးတော့နေသိတဲ့လို့ပြောချင်ပါတယ်ကိုဗစ်ကကြောင့်ကောင်းလဲလာတဲ့လူနေမှုပုံစံအစ်စ်ထဲမှာတော့အစိုးရကအကောင်လို့ပြောလို့ရတဲ့အရာတစ်ခုဖြစ်တဲ့ online သင်တန်းတွေဟာ
Then Jadu net, then you do the salon to a Tiamu Shilabi. Chamber with Jamu Tadara Jong. All right, then Eliha, Nagama, who you bought it, Kanganago, Yoshi Lama, Tibare, now.